ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုလည်းဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယို
Please subscribe. Bye bye.